ီကဲကြောင့်နဲ့မတူပဲအရသာရှိပြီးခလေးတိုင်းနှစ်နှစ်ချက်ချက်စားကြတဲ့အုံမွေးလုံးဟာစားကျင်တဲ့အချိန်နဲ့ကြုံဆုံရဖို့ကခဲရင်ပါတယ်။ရန်ကုန်မှာအုံမွေးလုံးတွေရှားပါလာသလိုထင်ရပေမဲ့ရောင်းနိုင်တဲ့ရောင်းကောင်းတဲ့အုံမွေးလုံးကြောင့်ပြုလုပ်ရောင်းချသူတွေရှိနေပါသေးတယ်။ကလေးဘွားကိုတဖန်ပြန်သတိရစေတဲ့အုံမွေးလုံးကတော့မပြောက်ပြတ်နိုင်ဘူးလို့အုံမွေးလုံးရောင်းချသူတွေကပြောပါတယ်။ဒီအုံမွေးလုံးကတော့ပြောက်ွယ်ဘူးကညီမလားလားမရှိဘူး။ခုအကိုတို့လုံနေအကိုတို့အသက်ကြီးသွားလို့ကိုတို့မလုံးပြတော့ဘူးဆိုရင်လည်းနောက်ထပ်တက်လာတဲ့လူတွေအလိုလဲစင်ကလုံနေသူတွေတော်တော်များများရှိပါတယ်။အုံမွေးလုံးအသက်ရှားလာတယ်ဆိုတာလို့အကိုတို့အုံမွေးလုံးကအမြင်တော့လွယ်တယ်ပေါ့ဒါပေမဲ့လောရတာအရန်လက်ဝင်တယ်စင်ငယ်စင်ငယ်သွားရဆိုကြတော့အတော်တင်းလူလိုက်ပြီးတော့စိတ်မရှိဘူးမလုံးနိုင်ကြဘူးအဲ့တော့ကတဖြည်းနဲ့အသေးရှားသွားတယ်ရောင်းတဲ့သူပါသွားတယ်အဲ့မှာပင်မန်းတော့ပွဲစည်းတွေမှာပဲရှိမယ်ဟိုရက်ွက်ပတ်တဲ့သူပါလားဆိုတော့လုံးဝနေသွားတယ်အဲ့လိုရန်ကုန်တိုင်းဒေသကြီးမင်္ဂလာတောင်ညို့မြို့နယ်စိုက်တီယိုဘုံကြီးကျောင်းထဲမှာအညာဒေသကလေယာစိုက်တောင်သူတွေကရန်ကုန်မှာအခြေစိုက်နေထိုင်ပြီးအုံမွေးလုံးလာရောက်ကြတာပါဒီကျောင်းဝင်းထဲမှာအညာဒေသကပြောင်းရှိနေထိုင်သူလူဦးရေအယောက်20လောက်ရှိပါတယ်။ဒါအကိုတို့ကဈေးတယ်ဆိုကြတော့ဈေးရောင်းဝယ်ပေါ်မှာမူတည်တာပေါ့။အခုလက်ရှိအကိုလုံးဒီမှာကိုတို့ဟိုကအညာသားတွေပေါ့စုနေကြတဲ့အာမလူဦးရေ20လောက်ရှိတယ်။အကိုလုံးဒီအုံမလုံးကြီးတနေ့ကိုပြန်များတော့ဟိုလက်စည်းကို200လုံးနဲ့ဆိုရင်ဟိုနော်အစည်း20ဆိုရင်အဲ့လောက်ပဲလက်စည်းကို200လုံးလောက်ပဲအကိုဈေးတဲ့လောကမှာဈေးရောင်းတဲ့ဝင်ဝင်နဲ့ဘွဲရပညာနဲ့ဝင်နှန်းလုပ်မဲ့ဝင်ဝင်နဲ့ကြတော့ကွာချက်ရှိရင်ကဒီဈေးတဲ့လောကဝင်ဝင်ရပို့ပြီးတော့အစဉ်ပြေရအတွက်သူတို့အဲ့ဘွဲရပညာတဲ့ဖြစ်မှုနဲ့ဒီလောကဈေးရောင်းတဲ့လောကကိုလောက်ကိုင်းနေကြရရှိပါလားနှစ်ပေါင်း30လောက်အုံမွေးလုံးရောင်းရင်ဒါဖြစ်သူကိုပညာတတ်ဖြစ်အောင်ပညာအမွေပေးတယ်အဘဦးခင်မောင်တင်ကတော့အခုလိုပဲပြောပါတယ်ကဲမင်း10တန်းအောင်လာပြီဖေးနဲ့ရန်ကုန်လိုက်ခဲ့ရန်ကုန်လိုက်ပြီးတော့တို့ဖေးတတ်တဲ့ပညာလေးနဲ့ကိုယ်လောက်ကင်ပြီးတော့စားတော့အောင်ဆိုပြီးတော့သူကရေကကြစ်ကိုရောင်းတယ်အဘကအုံမွေးလုံးကိုရောင်းပြီးတော့သူပထမနှစ်ဆိုကြရအကုန်လုံးမုံရွာကိုသွားတာကြောင်းထားပြီးတော့အဲ့ဒါမျိုးခုဝဲရသွားပြီအဲ့ဒါအဲ့လောက်ထီအောင်ဘာတော့ဒီလိုအုံမွေးလုံးနဲ့လုပ်ငန်းလုပ်ပါတယ်အေးအုံမွေးလုံးရောင်းတဲ့ကလေးတွေကတော့ခုနကရောင်းတဲ့ຢာစီရပေါ့တကူးကဆုံနဲ့ယုံဘွားဆိုအဲ့ဒီရောင်းရတယ်ရောင်းပြီးတော့ခဏတော့အဲ့လမိုးမိုးတွင်ကာလကြတော့ကို့အညာကိုကိုပြန်ပြီးတော့တောင်သူလေးလှုပ်ကြဟိုကလှုပ်ကြဒီကလှုပ်ကြပေါ့ကွာထုံညာရက်ကြနဲ့အဲတရင်ကျုပ်ဟောလာကြတော့မိုးကရန်ကုန်မြို့ရဲ့သတိုင်းကလင်းတာဟုတ်ကွာလင်းတဲ့ချိန်ကကြမှာတစ်ခါပြန်တက်လာပြီးတော့ကိုအမွေလုံးလေးကိုကိုပြန်လှုပ်ရပြီးတော့ရောင်းကြကြတာပဲအဲ့တော့ပွဲဆိုရင်လေတနေ့ဆိုရင်တချို့တလျာလုံး200 300ထည့်တယ်300ထည့်ပြီးတော့ကိုဟောလာဒီမုံမှန်တိုင်းပွဲမရှိတဲ့နေကြာ200 300ရောင်းတယ်ပွဲတွေညရောင်းပြီဆိုရင် 300 500ရောင်းတာတမီးအဲအဲ့ဒါမျိုးလေးပတ်စံကတော့လဲတစီထွက်သွားလို့ရှင်ခုနကဘာပြောသလိုမကြံဘူးဆိုလို့ရင်လူတယောက်စားပြီးတော့2000ကြံတယ်အဲ့ဒါလေးကိုကြွားချချက်လေးရှိတယ်တမီးအုံမွေးလုံးရောင်းရတာဟာတောင်ကလောက်ရတာထက်ပိုပင်မမ်းမီတခြားခက်ခဲတွေရှိပေမဲ့လေဒီကျောင်းဝင်းထဲမှာနေထိုင်သူတွေကတော့အမျက်စွန့်ကြံတဲ့ဒီအလုပ်ကိုမျိုးရိုးစင်စက်လက်စင်ကန်လှုပ်ဆောင်သွားမှာပဲဖြစ်ပါတယ်